ซาเปลี่ยนเดี๋ยวตัวเล็กๆนะซาเปลี่ยนครับครับเมนูอ่ะตัวเงี้ยๆน้องอ่ะ5อย่างสารังเซ็งเตะเลย5อย่างเนี่ยเปลี่ยนในคําอ่ะเอออูนี่ตะเนเป้มาเยวินโชว์เราเลยเยวินโชว์ได้คําตัวเล่นทาได้ทําไมอ่ะเลโบไตบิบี้เนี่ยนั้นปะตะมาตั้วฉิดาเลยอืมพะยินอ่ะนี่มามีนตั้วได้คําทําไมอ่ะตลอดพ้องกันจีเหรอป่ะพี่แท้ก็พ้องกันนี่มาโหลทําไมอ่ะตัวนั้นตั้วมาเราลาฉิดเลยสุบิ๊ดอ ทำไมปังชิโอไล่ชาเด็กขามาหายอย่างเนี่ยเมนูเช่นนี้ละอาเป็นเนี่ยเมนูว่าหายอย่างเป็นเนี่ยแม่เยอะแยะชั่วโมงละบาทเลยตายอย่างนู้นเปลี่ยนขามามีเบียร์ตัวเก่าขนาดนั้นเมนูว่ามันยิ่งมูเลยหายอย่างเนี่ยบัวนี่ลุกจนเปียสุดไปแล้วมีเบียร์เนี่ยขนาดเนี่ยขามาเมนูว่าตัวกูดูมานาจีด้วยนะซีเจมันยังลงมูเลยมานาจีเราตัวนั้นแม่หายอย่างเนี่ยเมนูเรามานู้นสุดเลยเขาเข้าไปแล้วมีเบียร์ไม่ทุลุกเข้าขนาดเลยนู้นเราขอเรื่องเดียวตัวกงลงต
ော့အသက်30မှာတမိမိန်ကလေးမွေးတာလေသူရဲ့တမိနာမည်ကစင်မြူမရှင်လို့ခေါ်တယ်စင်မြူမရှင်ကနေမှာတစင်းမင်းတို့မင်းတရားကြီးနဲ့ညာလို့မွေးတာစူပီယာလက်စူပီယာကြီးစူပီယာငယ်စူပီယာလက်ရဲ့ယောက်ျားဒီဘောမလေမင်းတို့အလားမျိုးဆက်ချားရတယ်ညီကြီးကိုအမှန်တကယ်ချစ်လို့တိုက်လို့မဟုတ်ဘူးလေဒီတဲ့အုတ်ကမမောလို့ယူထားလေသူတိုက်တာ9ရောင်ကလေးကသူကငယ်ကြီးသားရှိတယ်ဆလင်းမင်းသားစစ်သူကြီးမောင်အိုးပဲတိုက်တာမောင်အိုးနဲ့တယောက်ထဲမှာမောင်နှုံးခက်နေတယ်မှာချိန်ချိန်ပြရလေပထမမူမဲ့တယောက်ကမြင်သွားတော့ကြတော့မောင်တမတုံးခွဲဆိုပြီးတော့နေကြရလေနောက်တစ်ခါချိန်ပြရဆိုတော့မင်းတို့တတ်မိန်ချက်ပြတာလေမင်းတို့ကသူ့ကိုနုလို့ခေါ်တယ်မင်းကြီးမျိုးကပုံစံနဲ့မလေးကကိုရှီယာအေယာဝူဒီညစ်လေကောင်မှသွားပြီးတော့ပြစ်ချာလေကုန်းမော်တင်ကျစ်တစ်စားတာလေရေထဲကြလို့ရှင်လန်လက်သားတရားတွေမှာရေထဲမှာတပိုင်းလဲနေတာပေါ့အဲ့ဒီမှာတပိုင်းတရားသူဖြစ်ပြီးတော့ညစ်လေကောင်မှသွားပေါ်တာအပေါ်ကလေပြစ်ချလိုက်လို့ကုန်းပေါ်ကိုချော်ကြတော့လဲဆိုလို့ရှင်ကျစ်တစ်လက်ကောင်စားတာအင်းပြန်ပါသူအနေမှာနောက်ဆုံးကြတော့ဖောက်ကျင်လာမိသွားတဲ့ခါမှာသူ့ကိုလိုက်တတာပေါ့သူ့ယောက်ျားမှာညီတော်စီတဲ့အာယာဝီနေသူ့ဘွားတော်မှာပေါ့မတ်တော်မှာပေါ့မကနေမှာလိုက်တတာမင်းကငါးယောက်ကလေးကငယ်ငယ်ကကိုယ်ခွဲတယ်ဆရာတော်တပါးရှိတယ်ညာငယ်ရောလေဆရာတော်ရဲ့ဘွယ်နဲ့ညီရောဆရာတော်ဥပုပ်လို့ခေါ်တယ်ဆရာတော်ဥပုပ်ဖျားတပည့်တော်မှာကဲတော်ဒီဘွားလို့ပြောတာဆရာတော်ကနေမှာမင်းကိုတစ်ခါခူးလိုက်တာဟဲ့မင်းကိုမြေမှာဝတ်ွှေးရှင်းဆက်ရမှာလဲဆိုပြီးတော့เมนูโอกรีบายแค่เฉยๆเนาะเมนูทุบๆเนี่ยต้มใส่ไปแล้วอุ้ยใหม่มายึดถัดไปค่ะเนี่ยไม้ดิถ้าเราคอมพลีทมีแล้วขึ้นได้เลยเมนูอ่ะสมัติเกณฑ์เนาะอ่ะทุกชมมาตาบาเนี่ยราวมีตะมีเลยโหจะได้ขึ้นเข้าไปแล้วไปตัดติดได้ค่ะเนี่ยအပြင်တော့တရလဲဆိုတော့ဘုရင်ကနေမှာနောက်ထပ်မိဖုရားကောက်လိုက်လို့ရှင်သူကမိဖုရားကြီးဆုံးဆိုတော့လေမင်းကစီးတိုင်းတဝက်အာနာတဝက်လွက်ပြောင်းပြရမှာဆိုလို့ဆိုပြီးတော့ရောင်းမင်းသမီးလေးကိုဒီအောက်ကိုအကတက်ရအောင်လို့မျှခုပ်ပြီးတော့ဒီထက်မှာအရှင်လဲလက်ကိုပိတ်သက်ခဲ့တာမင်းကအဲ့ဒီဟာကြမှာသူ့ရဲ့အာနာစီးတဲ့ကိုသူတယောက်ထည့်ရမှာလေမင်းကတော့ခုကြတော့သူတေကန်ကြီးလေးကိုဆရာတော်ဥပုပ်ကိုဒီရောက်ကြောင်းကြီးကိုရေထဲချပြီးတော့လူဝင်ခဲ့တာခေါင်းကြီးရောက်ဖြစ်သွားတာပေါ့ခေါင်းကြီးကသူ့ပြည်နာပိုင်းမှာမင်းတို့ဘောင်းကြီးကတချမ်းပြုတ်ပြီလေမင်းတို့မှာတမင်းရှိတဲ့သူမျိုးမရှိရင်မသူ့ရဲ့လက်ရမပြောင်းလို့ဆိုပြီးတော့ပြန်ပြီးတော့မိုးမှန်ပြန်ဒီကြောင်းမျိုးလေအဲ့ဒါကတော့ထိုးပြီဒီကနေ့ကျတော့မင်းရဲ့တမီးစင်မားရှင်တွေကလည်းရွှေတဲ့ဒီစုမတောင်းအောင်လေမင်းရဲ့တမီးစင်မားရှင်ကလူတွေဘာတွေမတတ်ဘူးလေစိတ်ထားပြေဝါတဲ့သူတည်ထားလို့ဥတုံးကြီးချနေလို့ရပြီအော်စူတော့ကြမှာစူတော့ကြမှာမရှိခဏမတောင်းတလေစရဘွားစမလေးတော့သေးရအောင်သေးရှင်လေစူမတောင်းမနဲ့လို့ရင်ရပြီအော်အမိုင်အပေါ်တက်ကြည့်မယ်အပေါ်မှာမင်းတို့လူတက်ပြီးတော့ပြစ်ချတဲ့ခံရင်ကြာတော့ဥပုပ်ကမင်းတို့လူမတောင်းပြားချတဲ့ခံရင်ကြာတော့ဥပုပ်ကသင်ခဲ့တဲ့ခံရှင်လေကိုလေကတည်းကအစ်လေကရှင်းတော့ကြတော့မုံမြတ်တဲ့လူ၄ဦးပဲတန်တာလေ၄ဦးကမှ၄မျိုးတန်ကြတယ်တိရစ္ဆာန်၄မျိုးဆရာတော်ဥပုပ်တက်လာပြီဆိုလို့ရှင်အဲ့ဒီလေကနေမှတကပောက်ကလိုလိုပွင့်ပြီးတော့ကြိုးကြော်တန်ကြတယ်လေမင်းတို့ယောက်ျားပါကြီးတော့မင်းတက်လာရင်ကြားဟိမ့်နဲ့ကြားရတယ်။ဘယ်ရင်ဆိုတော့ကြားလို့ဟိမ့်တာလေ။မင်းတို့တက်လာလို့ရှင်စေမောင်းအော်တန်ကြားရတယ်။မကောင်းတဲ့နာမည်ကိုပြရလေ။မင်းတို့ရငယ်ကြီးစားမောင်းကိုတက်လာရင်မင်းအော်တန်ကြားရတယ်။တိုက်ပွဲထွက်မှာဆိုလို့လေ။အတန်လေးမျိုးကြားရတယ်။တက်ကြည့်လိုက်ပါလား။ခုတော့ပါတန်ကြားရတယ်။တက်မကြား။ခုတော့တက်မကြားရတယ်။ရှင်းတော့လေ။ရှင်းတော့နာမည်ဖတ်တာကိုဖတ်တာ။ဆရာတော်ကြားတော့ဆရာတော်တက်လာရင်ကြားတော့ကားရတဲ့ချိုးကြတန်လေးပေါ့မလို့။ပါတန်ကြားပါ။ဘယ်တော့ကြား။ဒီလိုလေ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 ။ဒ
哦，不能吃米的。那里是鱼。那里干。咱没路，路么当地下吃个来面。你啦，咱没路，路么当地下吃个来面哩。哦，我培养行。好，你昨天帮忙谈比了，没路，路么当路下了，我不管地下吃。哦。你昨天先我不能培养，让我来。嗯。不能帮谈比了，没路，路么当下了，我地下吃了。阿里面嘛，没路阿里嘛，就地下也不了，都不都打开来呀。如果爸妈在家里时候，我回家没没，等你回来嘛，连牛都够了，都够了，对不？等你回来嘛，你吃点啥？哎呀，这个。嗯。我们来啥家了？我们来啥？哎呀，屋里面太有宝贝。哎呀，哎呀，屋里面有宝贝的。嗯。咋了？把他妈宝贝给人家背他了。哦。怎么的？你家妈他妈宝贝给人家背他，我谢不下心。哦，我弄面了。好，原来一吃来，哎呀，屋里面太有担忧了，光忙的就是啥了。嗯，我讲个讲，你白说的。一百八，我离的啥嘛？我来了一百了。哦，第二类变出来嘛？好，变。哦，变多少个？多少个？哦，我变我什么什么？我变我什么了？姑娘好，好了，你把家的电视嘛嘞？哦，姑娘好吧嘞？啊啦，什么单位的电视费？啊，你说我们吃了呀？吃了，我来吃了呀嘞？啊，不然嘛，第二个那边不比多了？哎，怎么哎？上了弟弟，那怎么嘞？老毛不得嘛，那好，不得，喏。给他的下背，我背着呢，我够。给他的下背呢。呀呀，你别过腰子，你看，他把他妈裤背给人家背着，斜的呀斜路。哦。你看你嘛，我那儿摘几条给吃了的。哦。我挨你摘几条嘞？斜的嘛，斜路，爸妈斜路，俺爹俺都破了。哦。那光光顶着行，你得啥了？哦。姑娘好漂亮，我们家的呀，什么单位的比较漂亮？又变变，我家那边八百呢。以前嘛咯，哇，新的嘛肯定新的，买的那边来个嘛，电视嘛是不带的了。嗯。现在几个人？他现在我包肯定都给了你，现在我几个人你洗的，买的那边来天嘛，别什么事都等着。你乖吧，你乖吧，你你打打呗，打呗，是。好的。哎。不要哭嘛。我爸妈在那花街里玩游戏，张磊我个爸没没张磊，不嘛，不吧，那地震，那然后问题就在那，你那西多路压的路，你那西哪哪样的？这样的呀，不啦？你那西多哪样的？哦，哪样的哥？哪样家？
这样的呀，都包烂了。嘿，这当外头就。嗯，不要紧。你们没呀？嘛，底下那乌菜来，放里备备看看。啊，怎么当外头嘞？你当外头别的别。好，我是当人老板家要的。